ချောင်းစုံမြို့နယ်ဘလူးကျောကမာမိုကျေးရွာဖျားဝဲမှာထဲသွင်းကျင်းပပြုလုပ်လေးရှိတဲ့မွန်ရိုးရာလှဲရင်ကျေးမှုပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်တဲ့လှဲအရေးအတွက်ဟာ၃စီးသာကြံရှိတော်တယ်လို့ဒေသခံတွေကပြောပါရယ်အရင်တုန်းကတော့လှဲပြိုင်ပွဲမှာလှဲရင်၈စီး၉စီးလောက်အထိရှိခဲ့ပါတယ်။အရင်တုန်းကလှဲတွေကများပြီးအခုနောက်ပိုင်းမှာလှဲကနည်းလာကြောင်းအရင်နှစ်ကလှဲ၃စီးပဲရှိတော့ပြီးအခုလည်းတခြားရွာတွေကမထွက်ကြဘူးဆိုရင်ကမာမိုရွာကလှဲ၃စီးပဲကျန်မာတော့မယ်လို့ကမာမိုကျေးရွာကမွန်ရိုးရွာလှဲရင်ကျေးမှုပြိုင်ပွဲဝင်လှဲပိုင်ရှင်တအူးဖြစ်သူနိုင်ရစာကပြောပါတယ်။တနှစ်နဲ့တနှစ်လှဲအလှဆင်ရင်ပုံစံမတူအောင်လှုပ်ဆောင်ရကြောင်းရိုးရလည်းမပြတ်အောင်သမတ်စည်းကမ်းချက်တွေနဲ့လည်းကိုက်ညီအောင်ပြင်ဆင်ရကြောင်းနဲ့အခုနှစ်အတွက်လှဲကိုပန်းတွေနဲ့ပုံဖော်ထားတယ်လို့နိုင်ရစာကဆိုပါတယ်။ဝါသနာရှင်တွေအနေနဲ့နှစ်စဉ်နှစ်တိုင်းလာရောက်ရှင်ပြိုင်စေခြင်းပြီးလှဲကောင်းသည့်ဖြစ်စေမကောင်းသည့်ဖြစ်စေနွားတွေလည်းလှသည့်ဖြစ်စေမလှသည့်ဖြစ်စေလာရောက်ရှင်ပြိုင်စေခြင်းကြောင့်အဓိကကတော့ရိုးရဒလိမပြောက်ပြက်အောင်ထိမ့်သိမ့်စေခြင်းလို့ပဲဖြစ်ကြောင်းနိုင်ရစာကဆက်လက်ပြောပါတယ်။အစောပိုင်းမွန်ရိုးရလှင်းရင်ကျေးမှုပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်တဲ့လှင်းရင်တွေအနေနဲ့သက်ဆိုင်ရာစုရက်ကနေကမာမိုကျေးရွာတောင်ပိုင်းမှာရှိတဲ့ဝေးလက်ညီနောင်စူတောင်းပြည့်ဇေယီတော်ကိုလှင်းရင်နဲ့သွားရောက်ပြီးဖျားဖူးပြီးတဲ့နောက်ကမာမိုကျေးရွာအလယ်ပိုင်းမှာရှိတဲ့ဖျားပွဲကျင်းပရာကွင်းအတွင်းကိုမောင်းနှင်လာရကြောင်းနဲ့လမ်းတစ်လျှောက်မှာရှိတဲ့အမှတ်ပေးအဖွဲ့တွေကလည်းအကဲဖြတ်အမှတ်ပေးကြကြောင်းသိရပါတယ်ပြိုင်ပွဲမှာနွားလှင်းဝဆားဆင်ရင်မှုလှဲပေါ်လိုက်ပါလာသူတွေရဲ့အိန္ဒိယလှဲရဲ့အချိုးအစားစသဖြင့်အမှတ်ပေးကြကြောင်းနွားဆိုရင်နွားနှစ်ကောင်ကအရွယ်နဲ့ဘိုးရည်ညီမညီဂျိုရည်ညီမညီအမှတ်ပေးကြောင်းလှဲကလည်းတန်ရှင်းတည့်ရမှုပြင်ဆင်ထားမှုတွေကိုကြည့်ကြောင်းဝဆားဆင်ရင်မှုအနေနဲ့လည်းမုံရိုးရဝဆားဆင်ရင်မှုအနေအထားကိုကြည့်ပြီးအိန္ဒိယအနေနဲ့ကလည်းလှဲပေါ်ပါလာသူတွေရဲ့အနေအထိုင်ကိုအမှတ်ပေးကြတာဖြစ်ကြောင်းမုံရိုးရလှင်းရည်ခြင်းမှုပြိုင်ပွဲအမှတ်ပေးအဖွဲ့ဝင်တဦးဖြစ်သူမင်းမျိုးမင်းလက်ကပြောပါရယ်နောက်ပိုင်းနှစ်တွေမှာမုံရိုးရလှင်းရည်ခြင်းမှုပြိုင်ပွဲဝင်လှဲတွေနည်းလာကြောင်းနဲ့အခုနှစ်မှာလည်းပြိုင်ပွဲဝင်လှဲ၃စီးသာရှိတော့ကြောင်းမင်းမျိုးမင်းလက်ရဲ့ပြောကြားချက်တွေအရာသိရပါရယ်အရင်ကဘလူးကျွန်း64ရွာဖျားပွဲလို့လူသိများထင်ရှားခဲ့တဲ့ချောင်းစုံမြို့နယ်ဘလူးကျွန်းအတွင်းမှာရှိတဲ့ကျေးရွာရဲ့ဖျားပွဲတွေကိုမဟာတကြံအကျိုးနေ့ကနေစတင်ကမြန်မာနှစ်ဆန်း10ရက်အထိကျင်းပပြုလုပ်ကြလေရှိကြောင်းနဲ့အဆိုပါကျေးရွာဖျားပွဲတွေအတွင်းကမာမိုကျေးရွာဖျားပွဲမှာထည့်သွင်းကျင်းပလေရှိတဲ့မွန်ရိုးရလှင်းရင်ကျေးမှုပြိုင်ပွဲဟာလည်းထင်ရှားတဲ့ပြိုင်ပွဲတစ်ခုဖြစ်တယ်လို့သိရပါဗျ။